တယုတ်ဆောင်တော့မလုတော့ဘူးဘာဖြစ်လို့ဆိုမလုတတ်တာလဲပါတယ်စပယ်ချုပ်ချင်တာအလုပ်ပဲလုချင်တာတိလာဘာလို့ဆိုတော့တရားလေကိုကဘာလို့ဖြစ်နေအောင်ကိုကူကိုပင်ပန်းတယ်လည်းမထင်ဘူးကိုဝါသနာပါတဲ့လူကိုကိုလုရရင်မိုးလင်းလဲဒီလို့မိုးချုပ်လေဒီခါကျရင်စိုင်ထဲမှာတော့မိုးချုပ်လို့ချုပ်မယ်မသိဘူးအဲ့ဧည့်သည်တယောက်ကဘာပြောလဲဆိုဧည့်သည်ဖိုင်နဲ့မလာခြင်းမူတဲ့အဝေးပဲပို့လိုက်တော့တခါလာတခါချုပ်ဖြစ်နေလို့တဲ့တခါလာတခါချုပ်ဖြစ်တယ်ပေါ့နော်ဆိုတော့ဒီရဲ့မိခေရဲ့ဥတီချက်ကကြတော့လေအလုပ်တစ်ခုမှာတာဝန်ယူမှုတာဝန်ခံမှုအမြဲတမ်းနံပါတ်1ထားတယ်လူတယောက်ကပတ်စံကိုအလကားလာမပေးဘူးလေနော်ဆိုတော့ကိုရှိမှာပတ်စံလာပေးရဆိုတော့ကိုယုံကြည်လို့လာပေးတာဖြစ်ဆက်လွယ်ဘတော်မှမလုပ်ဘူးသူပေးရတဲ့တန်အောင်လို့အဲ့ရဲ့ဝန်ဆောင်မှုကိုပြန်ပေးတယ်အင်ကြီးလာချုပ်တယ်ခါကျရင်ဧည့်သည်တွေကဒီဒီဇိုင်းဒီဇိုင်းချုပ်မယ်ဒါပေမဲ့ तू နဲ့မလိုက်တဲ့ဒီဇိုင်းကိုချုပ်ပေးလိုက်ရင်လာရွေးတဲ့ခါမှာ तू လည်းစိတ်ညစ်ရမယ်ကိုလည်းနာမည်ပြတ်မယ်အဲ့တော့ तू နဲ့လိုက်မဲ့ဒီဇိုင်းကိုပဲဖန်တီးပေးတယ်ဒါတော့ဧည့်သည်တော်တော်များကလည်းအဲကိုမကိုဖြစ်တာပေါ့နော်နှင်းနဲ့ချီနေပြီဆယ်စုနှစ်ဆိုတဲ့တစ်ခါချုပ်လဲဧည့်သည်တယောက်က10စုံ15စုံအဲ့လိုမျိုးဧည့်သည်အစ်စ်ဆိုရင်ကိုနဲ့မြဲွားတာမြဲတယ်များတယ်ပေါ့နော်ဟုတ်အဲမမုံလည်းချစ်ပါတယ်မမုံတော့ကဆိုလို့ရှိရင်လည်းအဲ့ဒီကြော်ညာရိုက်တုန်းကဆိုလည်းမိုးလင်းမိုးချုပ်ကလေသူလည်းတွဲခေါ်ပြပါတယ်ကိုကတော့မင်းသမီးမဟုတ်ဘူးလေနော်ဒန်လော့ကင်ပြောခိုင်းပြီးတော့ကင်မရာကင်ပြီးဆိုရင်ကိုပြောမဲ့ဇာယုတ်ကမိသွားအဲ့ဒါလေးထပ်ပြီးတော့ဟိုကဖြစ်ချင်တော့ယူရီးယားဒရိုက်တာတွေပေါ့နော်အီနက်တော့ဟိုအီနက်ကိုရိုက်ပေးတာပေါ့နော်ဆိုအဲ့ထဲကနေပြီးတော့တော်ပြီးငါမင်းသမီးမလုပ်တော့ဘူးလို့ဆက်ပဲချုပ်တော့ပဲဆိုပြီးတော့ဟုတ်အဲမစ်ကတော့လေအမှန်တိုင်းပြောရင်ကြာပြီပေါ့ဒါပေမဲ့ဒီလောကမှာလေအဲမတ်သက်မုံမြစ်ကတဏ္ဍာဘူရင်တော့ကလည်းကြော်ညာရိုက်ဘူးတယ်ပေါ့နော်ငါလုံနိုင်ပါမလားပေါ့ဒါပေမဲ့လေအကုန်လုံးကလေဘာလို့မင်းသမီးမလုပ်တာလဲဒီပုံစံလေးနဲ့ဆိုတော့အမှန်တော့အလုပ်ပဲလုပ်ချင်တာပတ်စံရှာချင်တာအဲ့တော့ကိုကကိုစီးပွားရေးနဲ့ကိုဘာကိုလုပ်ချင်တယ်ကိုကိုကိုပဲအားကိုးချင်တာပေါ့နော် online မှာပောက်သွားတယ်ဆိုတာလေလေမခေကဘယ်သူပဲလာလာအဲနည်းနည်းပဲဝဝဲများပဲဝဝဲတစုံပဲချုပ်ချုပ်နှစ်စုံပဲချုပ်ချုပ်ကိုယ်ဆိုင်နဲ့ဝင်လာရင်ကိုယ့် customer ပဲစေတနာရင်းခံပြီးလုပ်တယ်ဝါသနာရောစေတနာရောပေါင်းတဲ့ခါကျတော့ဒီလိုမျိုးနေရာမှာယက်တည်နေနိုင်လို့ထင်တယ်ပေါ့နော်ဟုတ်အဲဒီနေ့ကမခေရဲ့ပေါ့နော်ကျမရဲ့ဒီချဲ့ရတဲ့ customer တွေအတွက်ကိုပေါ့နော်အမြဲတမ်းချုပ်နေကြ customer တွေအတွက်ကိုအဓိကရွယ်ပြီးတော့ပွဲတော်လေးလုပ်ပေးတာပါရှင်ဟုတ်အဲဒီပွဲရကြတော့လေအမှန်တော့ဟိုကိုယ့်ရဲ့ customer တွေကကိုယ်မှာပိတ်စားဝေတယ်ချုပ်ကြတယ်တခါမှ percentage တွေလည်းမပေးဘူးဘူးနောက်ပြီး VIP card ကလည်းမရောင်းဘူးဘူးဒါပေမဲ့အခုဒီပွဲလေးကကြတော့အဲကိုယ့်ရဲ့ချစ်ရတဲ့ customer ရက်တည်လာခဲ့တယ်ပေါ့နော်ဆယ်နှစ်ကျော်တက်တန်းမှာဒါကိုယ့်ကိုယုံကြည်ပြီးတော့အားပေးတဲ့ customer တွေရှိရယ်နေတီးတီးရရောနောက်ပြီးတော့ဒီ online ရရောအဝေးရရောအားပေးကြတဲ့သူတွေအများကြီးရှိတယ်မှမှာကိုယ့် customer တွေကနေပြီးတော့ကျေးဇူးတုံ့ပြန်တဲ့အနေနဲ့ပွဲတော်လေးလည်းလုပ်ပေးတယ်နောက်ပြီးတော့ဆယ်ခိုက်ခိုက်နေစပြီးတော့ရခိုင်နှုံးနေပေးထားတယ်နောက်ဖောက်တဲ့ဈေးလူကျင်တဲ့သူလည်းဖောက်တဲ့ဈေးပေးထားတယ်နောက်ပြီးတော့ချုပ်တဲ့သူတွေပေါ့နော်အဲ့ဒါတော့ VIP card လေးရောင်းထားပေးရရှင်ဟုတ်အဲ VIP card ကတော့ပေါ့နော် तू က gold card နဲ့ silver card ဆိုပြီးတော့ညီမတို့ကဖွင့်ထားတယ်ပေါ့နော်အမတို့ကအဲ gold card ကတော့ तू ကတက်တန်း6လရှိမယ်တက်တန်း6လမှာဘာပါမလဲဆိုလို့ရှိရင်တလကိုတစ်စုံလက်ဆောင်ပြန်ပေးချုပ်တယ်နောက်ပြီးတော့ sign ထဲမှာဘာပစ္စည်းပဲဝယ်ဝယ် 10% နဲ့ရမယ်နောက်ပြီးတော့ဘာပစ္စည်းပဲဝယ်ဝယ်ပေါ့နော်အဲ 5% နဲ့ရမှာပေါ့နော်ချုပ်တာ 10% နဲ့ဝယ်တာ 5% နဲ့အဲအဲ့ဒါတော့ချို့တွေကပြောလိုက်မယ်အဲ VIP card ကစေသိန်းအောင်လို့ပြောလိမ့်မယ်ပေါ့နော်တကယ်တမ်းချလို့ရှိရင်ကျမမှာချုပ်တဲ့ customer တွေကတိတယ်ပေါ့နော်အဲ6လမှာသူတငယ်ချင်းချင်းချင်းစုဝယ်တာတွေလည်းရှိတယ်မနေ့ကဆိုလို့ရှိရင်လည်းတငယ်ချင်း3ယောက်လာစုဝယ်ွားတယ်ဒီကတ်ကိုပေါ့နော်ဆိုတော့အဲ3ယောက်စုဝယ်မယ်ဆို3သိန်းကျော်လောက်ပဲရှိမှာဒါပေမဲ့ဝစ်စုံက6လမှာအဲ6စုံ free ချုပ်ရမယ်ဆိုတော့တယောက်2စုံ free ရသွားတာပေါ့နော်အဲ saver ကတ်ကကြတော့5သိန်းပေါ့အဲ့ဒါတက်တန်း3လမှာဘာပဲချုပ်ချုပ်ဘာပဲဝယ်ဝယ် 5% နဲ့ပေါ့နော်အဲ့လိုမျိုးဟုတ်အဲအမှန်တိုင်းပြောရင်ကျမကကြတော့အရင်အလှပကြိုက်တယ်ပေါ့နော်ကိုအခုပြောရမယ်ဆိုလို့ရှိရင်တော့ကိုရဲ့ဝမ်းစာနဲ့ကိုရက်တည်နေတဲ့ဟာနေရဗလားဖះပေးထားတဲ့ဆုလက်လို့ပဲပြောလို့ရတာပေါ့နော်အဲ့တော့ဧည့်သည်တယောက်ကဒီရင်တော့ဆိုလို့ရှိရင်ပိတ်စာပိုင်းကိုတိတ်မသွားဖြစ်ဘူးဒါပေမဲ့ကိုကပိတ်စာတစ်ခုကိုစိုင်းနေဈေးတွေဈေးကွက်မှာပေါ်တဲ့ပိတ်စာကိုကိုကဝစ်ပြီးတော့ရိုက်လိုက်တယ်ဆိုရင်အဲ့ပစ္စည်းကဒါဟိုဈေးကွက်မှာလည်းရောင်းရတယ်ပေါ့နော်ဒါကမိခင်ကအပိုလည်းမပြောဘူးဒါတော်တော်များရွှေဥလာဆိုလို့ရှိရင်ဒါမင်းကနေတွဲပြီးတော့မြင်ကြလိမ့်မယ်ပေါ့နော်အဲ့တော့ပောက်သွားခါကျတော့သူများကြီးအဲတချို့တွေကသူတို့ရှာပိတ်ဆောက်ကသွားဝယ်ရပြီးတော့ကို့ပုံနဲ့ online မှာပဲရောင်းနေကြတဲ့အခါကျတော့ငါဒီပိတ်ဆောက်တီးတက်အောင်ပေါ့နော်ကို့ဘက်ကိုလုံမယ်ဆိုပြီးတော့ဦးလေးကနေတစင်တီပစ္စည်းတွေကိုစသွင်းတယ်ပေါ့နော်စသွင်းတယ်နောက်ပြီးတော့တော်တော်များများပိတ်ဆောက်တွေရောင်းဒီတိုင်းပဲရောင်းလိုက်တာပဲမခေရကြတော့မဟုတ်ဘူးပိတ်ဆောက်တစားကိုကိုကအဲဒီအစင်ကလူလေပိုင်းနဲ့လိုက်လားလူကြီးပိုင်းနဲ့လိုက်လားညိုတဲ့သူနဲ့လိုက်လားဖြူတဲ့သူနဲ့လိုက်လားအဲ့လိုမျိုးလေးတွေပိတ်ဆောက်တစားကိုကင်တဲ့အခါမှာအရင်စဉ်းစားတယ်အဲ့တော့လူကြီးပိုင်းနဲ့လိုက်တယ်ဆိုလို့ရှိရင်တော့လူကြီးပုံလေးချုပ်ဝေးပြတာပေါ့နော်အဓိကကတော့ဒီလိုမျိုးဒီလိုပွဲတော်ကြီးဖြစ်သွားတာဒါ TikTok mate လေးပါတယ်ပေါ့နော် TikTok ကဒီနေကအတီးတီးအားပေးတဲ့သူကြီးအကုန်လုံးတကယ်ကျေးဇူးတင်တယ်ပိတ်ဆောက်တစားတင်ပြီဆိုတော့မမေခေ
ယူမယ်မမယ်ခေးယူမယ်ဆိုတော့ဒီနေ့တင်လိုက်တာနောက်နေ့ဆိုအဲ့ပိစာ guide 200လောက်ကအပြတ်ပဲအဲ့တော့ခါကျရင်တချို့ဧည့်သည်တွေကဟဲ့မနေ့ကမှတင်တာဒီနေ့မရှိတော့နေဟိုကအားပေးတာတစ်တော်မိတ်တီကြောင့်လဲဒီနေ့ဒီအချိန်ဒီလိုရက်တည်နိုင်တာပေါ့နော်အဲ့လိုမျိုးပါချင်းဟုတ်အဲအရင်တော့ကဒီ online မှာကလေဟို live သေးရတာသိပါလိမ့်မယ်တော်အရင်တော့ media ဆိုတော့သိလိမ့်မယ် live သေးမှာဒါရန်ကုန်မှာဘယ်သူမှတိတ်မဖောက်သေးဘူးဒါပေမဲ့ကိုယူရီးယားမှာចောင်းသွားတတ်တဲ့ခါမှာယူရီးယားမှာကိုသွားလေးရမှာယူရီးယားလူရအဲ့လိုလမ်းမေးမှလည်းသူတို့ light တွေလွှင့်စားရပေါ့နော်ဈေးရောက်တဲ့ခါကျတော့ငါလဲလို့ရန်ကုန်မှာငါအဲ့လိုလှုပ်ကြည့်မယ်ပေါ့နော်ဒါပေမဲ့အဲ့ light စလွှင့်တဲ့အချိန်မှလေအခက်ခဲတွေရှိတယ်လွှင့်ပြီးကင်မရာကြီးထောင်ပြီးလူမဝင်ရဲဘူးပြီးတော့ငါဟာကိုကြည့်ပါမလားပေါ့နောက်ပိုင်းကျတော့ဘာဖြစ်လာဆိုပြီးအချိန်ကပဲတင်သွားပေးတာပေါ့နော်ပစ္စည်းတစ်ခုရောင်းတဲ့ခါမှာအဲကိုအရှိပိုင်းလေးမှာဟိုစကားလေးတွေပေါ့နော်အဲအားလုံးပဲမင်္ဂလာပါရှင်ကျမတို့ဒီဇိုင်နာနှင်းလို့ရင်ဖြစ်ပါတယ်အဲ့လိုမျိုးလေးပေါ့နော်အဲတချို့ကျတော့လည်းပြောတယ်အားလုံးပဲမင်္ဂလာပါအတန်ဆိုမခေးတန်ကိုချစ်ကြတယ်ပေါ့နော်အဲ့လိုမျိုးပြီးသွားလို့ရှိရင်ပစ္စည်းရောင်းတဲ့ခါမှလည်းလူသေးတယ်ဒါတော့အခုနောက်ပိုင်းတော့ live ဆေးကအရင်များသွားတာလေနော်အရင်တော့ဆိုလို့ရှိရင်တော့ပစ္စည်းတစ်ခုကိုကင်ပြီးဆိုတော့ညီမတို့ကဈေးကြီးတဲ့အဆနဲ့စထွက်လို့မရအောင်ဈေးကြီးတဲ့အဆနဲ့စထွက်ပါအဲ့ live ကကြည့်မဲ့သူမရှိဘူးအဲ့တော့ဘာဖြစ်လဲဆိုတော့ကိုရောင်းချင်တဲ့ဈေးပေါ့နော်အဲအနှိမ့်ဆုံးဈေးကနေမှတဖြည်းဖြည်းဆွဲတင်သွားတယ်အနှိမ့်ဆုံးဈေးတော့အဲတရား1 set တစ်စုံတော့1000မှဘာညာပေါ့နော်ပြီးတော့အာဒါအပေါ်ပြောတာမဟုတ်ဘူးအရင်တော့ live ဈေးမှကိုယ့်ဘာကိုဝစ်ချုပ်ပြီးတော့ကိုယ့်ဘာကို live လွှင့်ရောင်းတာဒါသိပါလိမ့်မယ်မခေးပဲဥဆုံးမော့အရင်မော့နော်ကိုဒီပိတ်ဆောက်ရောင်းနေမယ်ဆိုဒီဝစ်ဆုံကိုဝစ်တယ်ပြီးွားရင် live ထဲမှာပဲ3-4စုံလေးလဲပစ်တာအဲအဲ့လိုမျိုးကြီးလောက်တာအဲ့တော့အဲကိုရောင်းမဲ့စ1000တန်လောက်ဆို1000တန်လေးစပြီးတော့လွှင့်တာပေါ့နော်လွှင့်လွှင့်ပြီးွားလို့ရှိရင်နည်းနည်းလူကြည့်များလာပြီဆိုလို့ရှိရင်နည်းနည်းဈေးကိုရောင်းချင်တဲ့လက်တန်းစားကိုအင်ယူချက်ချင်းချင်းပစ်တာချင်းပြီးပြန်လွှင့်အဲအဲ့လိုမျိုးပေါ့နော်ဆိုတော့ online ကလည်းဒါ online မရှိလို့လည်းအခုလိုမျိုးရက်တည်နိုင်တာပေါ့နော်ဟုတ်အဲ miss ကတော့လေအမှန်တိုင်းပြောရင်ကြာပြီပေါ့ဒါပေမဲ့ဒီလောကမှာလည်းအဲမတ်တမုံမြေကတဏ္ဍာဘူရင်တော့လည်းကြော်ညာရိုက်ဘူးတယ်ပေါ့နော်ကြော်ညာရိုက်တဲ့ချိန်မှာလည်းငါလုံနိုင်ပါမလားပေါ့ဒါပေမဲ့လေအကုန်လုံးကလေဘာလို့မင်းသမီးမလုပ်တာလဲဒီပုံစံလေးနဲ့ဆိုတော့အမှန်တော့အလုပ်ပဲလုပ်ချင်တာပတ်ဆက်ရှာချင်တာအဲ့တော့ကိုကကိုစီးပွားရေးနဲ့ကိုဘာကိုလုပ်ချင်လဲကိုကိုကိုပဲအားကိုးချင်တာပေါ့နော် online မှာပောက်သွားတယ်ဆိုတာလေလေမခေးကဘယ်သူပဲလာလာအဲနည်းနည်းပဲဝဝဲများပဲဝဝဲတစ်စုံပဲချုပ်ချုပ်နှစ်စုံပဲချုပ်ချုပ်ကိုယ်ဆိုင်နဲ့ဝင်လာရင်ကိုယ့် customer ပဲအဲ့ဒါဖြစ်တဲ့အတွက်ကိုကစေတနာရင်းခံပြီးလုပ်တယ်ဝါသနာရောစေတနာရောပေါင်းတဲ့ခါကျတော့ဒီလိုမျိုးနေရာမှာယက်တည်နေနိုင်လို့ထင်တယ်ပေါ့နော်ဟုတ်ရှိတာပေါ့ညီမအမချုပ်ပေးခဲ့တဲ့သူတွေရှိတာပေါ့အဲဒီတချို့ဆိုလို့ရှိရင်ဇလန်းတွေတစ်ခုလုံးဒါမထက်ထမိုးဆိုလို့ရှိရင်လည်းဒါမိုးကောင်းကင်ရဲ့အိမ်မက်များမှဆိုစီးရီးတစ်ခုလုံးချုပ်ပေးရတာအဲမထက်ကဒီဇိုင်နာလည်းလုပ်ခဲ့တယ်နောက်ပြီးတော့မခိုင်စိုးပြည့်မင်းသမီးလည်းများတယ်နောက်ပြီးတော့အဲကိုနေတိုးဆိုလို့ရှိရင်လည်းတစ်ခါကြလို့ရှိရင်သူအဲ့လိုမျိုးတိုက်ပုံလေးပဲလို့ဆိုလို့ရှိရင်လည်းချုပ်ပေးခဲ့တာတွေရှိတယ်ပေါ့နော်ဒါကလည်းဒါမီဒီယာကြီးကောင်းလို့ဒါအမတွေညီမတွေကအကုန်လုံးကပေါ့နော်နှင်းလုံးရင်နဲ့ချိတ်ကြည့်နှင်းလုံးရင်ကဘယ်လိုဆိုနောက်ပြီးတော့အဲမင်းသမီးတော်တော်များများကလည်းကိုယ့်ကိုချစ်ကြတယ်ကိုယ့်မှာဒီဇိုင်းအပ်တယ်ဆိုတာလीသူတို့အနေနဲ့ဟိုစကားတစ်ခုရိုက်တော့မယ်ဆိုရင်ဇက်ညွန်းအောင်ဖတ်เสียမလို့မဖတ်เสียမလို့ဒီနေ့ဆင်ကဘယ်နဲ့ဆင်းလဲအဲ့ဆင်မှာအင်ကြီးမှာတစ်ခါရေးထားပေးတာကော်ဖီတောက်တဲ့ခါမှာဘာဝင်းစုံဝေးရမယ်ညာပိုင်း night dress ဆိုရင်ဘာဈေးသွားမဲ့ခန်းဆိုဘာဆိုတခါလေကိုပေးမဲ့ဝတ်စုံပေါ်မှာနမဲအကုန်လုံးရေးထားပေးခဲ့တယ်ဆိုတော့သူတို့အနေနဲ့ဒီဝတ်စုံကိုချင်တာအော်ငါဒီဆင်းမှာဆင်းနမဲ့ဘလောက်မှာကိုကစဇညွန်းကိုဖတ်ပေးတာဇညွန်းကိုဖတ်ပေးတာအဲ့လိုမျိုးအဲမခိုင်ဆိုလို့ရှိရင်လဲမခိုင်တီးတီဆိုလို့ရှိရင်လဲဇကားအတောင်းဆိုလို့ရှိရင်လဲသူတို့ဇညွန်းအစဆုံးဖတ်ပေးတာပြီးသွားရင်ဘယ်ခန်းမှာဘာနဲ့လိုက်တယ်ဘယ်ခန်းမှာဘာနဲ့လိုက်တယ်စိုးပြည့်လေးဆိုလဲဒီလိုမျိုးပဲစိုးပြည့်အတွက်ကိုလဲသူဆိုအဲ့တောင်းဆိုလို့ရှိရင်လူကြီးကြော်ပိုင်းလေးအဲ့တော့လက်ရှိရင်ဘုံလေးရင်လဲကိုကိုတိုင်းဖတ်တယ်ဇညွန်းအရန်ဖတ်တာဖတ်ပြီးမှအဲ့ဥဆုံးလေးပေါ်မှာကိုကဒီခန်းကဘာဒီခန်းမှာပြန်ရေးပဲခါကြတော့မင်းသမီးတော်တော်များကလေကိုကိုချစ်ကြရယ်ပေါ့နော်ဟုတ်အဲဇညွန်းကိုဖတ်ရတဲ့ခါကြတော့ကိုကပါဇံမျောရတာလေကိုကပါအဲဒေါက်တာခန်းဆိုလဲငါဘလို့လေးပေါ့အပြင်ကစတမာကပူခတ်တယ်ဘာလို့ဆိုတော့ဖြူတဲ့သူလာတယ်ညူတဲ့သူလာတယ်ဝါတဲ့သူလာတယ်ပိန်တဲ့သူလာတယ်အဲ့တော့လူတယောက်ကကျမကလာအပ်ပြီဆိုတော့သူ့ရဲ့အားသာချက်အားနည်းချက်ကိုကြည့်ရတယ်အဲဆက်ဆိုင်နိုင်လို့လို့ကတော့အင်ကြီးလာချုပ်ရင်ချုပ်ကြတာပဲလေနော်ဒါပေမဲ့မေခေကကြတော့ဒီလူတယောက်ကိုယ်ဆိုင်နဲ့ဝင်လာရင်သူ့ရဲ့လူတိုင်းကလှချင်တာလေဒါပေမဲ့အားသာချက်ကိုမကြည့်ရောသူ့ရဲ့အားနည်းချက်ကိုပဲကြည့်တယ်ဘာလို့ဆိုသူ့ရဲ့အားနည်းချက်ကိုကြည့်နိုင်မှသူ့ရဲ့အလှစက်ကပေါ်မှာလေသူဖိုက်ပူနေလားသူခါတုံနေလားလက်ပြညောကုန်းနေလားအသားညိုနေလားဖြူနေလားဒါလေးတွေကိုကကြည့်ရတယ်အဲ့တော့ဧည့်သည်ကိုအတင်းထိုးရောက်လို့မရဘူးဆိုင်ရရှိတဲ့လူတွေကိုလည်းဝန်ထမ်းတွေကိုလည်းမှားရတယ်။ဧည့်သည်တယောက်ကိုထိုးမရအောင်ရအောင်ဧည့်သည်တယောက်ကြည့်လားစိတ်ဝင်စားလား။အဲသူဘလောက်တန်တတ်နိုင်လဲ။သူ9000နဲ့တတ်နိုင်တဲ့ဟာကို9000နဲ့သွားထိုးပေးလို့မရဘူး။ဘာဖြစ်လို့ဧည့်သည်လေးနော်။ကိုယ်ဆိုင်နေဝင်လာပြီဆိုတော့ကိုကတော့သူ့ဤထဲကပတ်စံရရှိရတော့တို့ရည်ပဲ။ဒါပေမဲ့တော့ဘလို့ပြောအတင်းသွားထိုးရောက်လို့တော့မရဘူးလေနော်။အဲ့တော့သူလိုချင်တဲ့ဟာလေးတွေကိုတော့ကိုကအကောင်းဆုံးလေးညွှန်ပြပေးရတယ်။အစင်မပြေဘူးဆိုလို့ရင်အော်မနောက်တစ်ခေါက်လာခဲ့ပါနော်။အဲ့လိုမျိုးလေးတွေတော့ရှိရဆိုင်ကိုလာတဲ့ဧည့်သည်တွေကပို့ခတ်ခဲတာပေါ့ဟုတ်။
เออคนนี้ดูเนี่ยตรงว่าเราสั่งผู้บริโภคเขาจะซื้อไปตัวน่าสั่งผู้บริโภคคนนี้ดูเนี่ยพูดเนี่ยเราไปดูอารมณ์เปรี้ยวเลยกูว่าย้ายไล่เด็กบ่เนาะคนนี้ดูเนี่ยเขาเขาอารมณ์เราไม่ชิวอารมณ์เราไม่ชิวอารมณ์เราไม่ชิวใช่ไหมบาลูเลยก็คนนี้ดูจะรู้กว่าลีเออบลูกูที่เอาลูเล็กขึ้นเนี่ยเราไปดูกูมีตัวเนี่ยจะรู้เลยที่ว่าบอกยินว่าจานี่ทัดวีเลยจานี่เราเนี่ยฟงนี่ว่าย้ายพี่ดีเลยกูมีตัวเนี่ยจะรู้อารมณ์เราไปดูย้ายไล่เนี่ยเนี่ยฟงนี่ว่าย้ายผู้เลยเราไปน่ารู้ที่ไหนน่ารู้แต่แม่แม่รู้เลยจ้ะยินว่าสูรุษีจานี่เนี่ยฟงจานี่ที่สารงว่าเราจานี่เนี่ยฟงมากูย้ายไล่เนี่ยย้ายผู้เลยกูมีตัวเนี่ยย้ายผู้เลยกูนี่ตัวเนี่ยย้ายผู้เลยบ่เนาะอารมณ์มีเลยแต่แม่จะช่วยจ้าเราไปดูเราบ่เนาะแต่ไหนน่าก็บัพลูอารมณ์มีปงย้ายเลยบ่บัพลูติงเลยบ่แม่น้องไม่好不แต่แกเนี่ยดีจานี่ไต่ดีอะย้ายไหมโอ้เนี่ยเราเองย้ายไหมไม่คิดเนี่ยไปย้ายไล่ดอกย้ายเชนย้ายไหมบ่เนาะสุดแล้วแต่ไปมาตั้งไม่รู้ผิดหรอกูคิดเชนนี่จ้าเลยဒီဟာတွေကြတော့တိတ်မရှိတော့ဘူးလေနော်အဲ့ဒါကြောင့်တိတ်မရိုက်ဖြစ်တော့တာဟုတ်တယုံဆောင်တော့မလုတော့ဘူးဘာဖြစ်လို့ဆိုမလုတတ်တာလဲပါတယ်ဘာဖြစ်လို့ဆော့ဖယ်ချုပ်ချင်တာအလုပ်ပဲလုချင်တာသိလားဘာဆိုဒီဟာကလေကိုယ်ကဘာလို့ဖြစ်နေတာကိုယ့်ကိုယ်ကိုပင်ပန်းတာလည်းမထင်ဘူးကိုယ်ဝါသနာပါတဲ့လူကိုကိုယ်လုရရင်မိုးလင်းလဲဒီလုမိုးချုပ်လေဒီခါကျရင်စိုင်ထဲမှာတော့မိုးချုပ်လို့ချုပ်မယ်မသိတနေ့လုံးပဲကိုယ်တပည့်ရင်းနဲ့ကိုယ့်ဟာနဲ့ကိုယ်ပျော်နေတာပြီးဧည့်သည်အထယ်လာရွေးလို့ရှိရင်လဲfitting ဖြစ်တယ်ဆိုရင်ကို့မှာပီတိတွေဖြစ်တာအဲ့ဧည့်သည်တယောက်ကဘာပြောလဲဆိုဧည့်သည်ဆိုင်ထဲမလာခြင်းမူတဲ့အဝေးပဲပို့လိုက်တော့တခါလာတခါချုပ်ဖြစ်နေလို့တဲ့တခါလာတခါချုပ်ဖြစ်တယ်ပေါ့နော်ဆိုဒီရဲ့မိခရဲ့ဥတီချက်ကကြတော့လေအလုပ်တစ်ခုမှာတာဝန်ယူမှုတာဝန်ခံမှုအမြဲတမ်းနံပါတ်၁ထားတယ်လူတယောက်ကပတ်စံကိုအလကားလာမပေးဘူးလေနော်ဟုတ်တော့ကိုရှိမှာပတ်စံလာပေးရဆိုတော့ကို့ကိုယုံကြည်လို့လာပေးတာဖြစ်ဆက်လွယ်ဘယ်တော့မှမလုပ်ဘူးသူပေးရတဲ့တန်အောင်လို့အဲ့ရဲ့ဝန်ဆောင်မှုကိုပြန်ပေးတယ်အင်ကြီးလာချုပ်တယ်ခါကျရင်ဧည့်သည်တွေကဒီဒီဇိုင်းဒီဇိုင်းချုပ်မယ်ဒါမဲ့ तू နဲ့မလိုက်တဲ့ဒီဇိုင်းကိုချုပ်ပေးလိုက်ရင်လာရွေးတဲ့ခါမှာ तू လည်းစိတ်ညစ်ရမယ်ကိုလည်းနာမည်ပြတ်မယ်အဲ့တော့ तू နဲ့လိုက်မဲ့ဒီဇိုင်းကိုပဲဖန်တီးပေးတယ်အဲ့လိုဖြစ်တဲ့ခါကျတော့ဧည့်သည်တော်တော်များကလည်းအဲကိုမကိုဖြစ်တာပေါ့နော်နှင်းနဲ့ချီနေပြီဆယ်စုနှစ်ဆိုတဲ့တခါချုပ်လဲဧည့်သည်တယောက်က10စုံ15စုံအဲ့လိုမျိုးဧည့်သည်အစ်စ်ဆိုရင်ကိုနဲ့မြဲွားတာမြဲတယ်များတယ်ပေါ့နော်ဟုတ်เออมะม่วงก็เลยฉิบไปมะม่วงตรงว่าဆိုလို့ရှိရင်ไอ้จ่อญาไยตรงว่าဆိုလဲโมลีโมชုပ်ว่าလေ तू လဲต้วยขอပြပါတယ်กูก็တော့มิ้นทมี่หมုပ်ဘူးလေเนาะดันတော့ไก่ပြောခိုင်းပြီးတော့ကင်မရာไก่ပြီးဆိုရင်กูပြောမဲ့ဇာယုတ်ကမိသွားอ่ะအဲ့ဒါလေးထပ်ပြီးဟိုကဖြစ်ချင်တော့ยูเรียไดรက်တာတွေပေါ့เนาะอีเน็ตဟိုကဟိုอีเน็ตကိုย้ายပြီးတာပေါ့เนาะဆိုไอ้เทยอ่ะနေပြီးတော့ต่อပြီးငါมิ้นทมี่မလုပ်တော့ဘူးလို့ဆက်ပဲချုပ်တော့ပဲဆိုပြီးတော့ဟုတ်ဟုတ်တယ်ဟုတ်တယ်အဲ့တော့ကလေမထက်ဆိုလို့ရှိရင်လေပိန်ပြီးတော့ပိန်လဲပိန်နောက်ပြီးတော့တစ်ခါချင်လေအမမစားနဲ့တော့နော်အမနော်အမဝိတ်တက်မယ်နော်သူတို့အရင်တော့ဆိုလို့ရှိရင်တော့ဟိုဘယ်လိုပြောမလဲကိုလည်းတော့ယုံကြည်ကြလဲပါတယ်ပေါ့နော်မိုးကောင်းငယ်အိမ်မများမှာဆိုလို့ရှိရင်အမတွားပြီးတော့ဝစ်စုံလေးယူပြီးတော့ရိုက်ခွင်းသွားယုံမယ်ဘာစင်းမဖတ်ဆရာမလို့အမဆိုလို့ရှိရင်အမတစင်မခိုင်ဒင်းကြီးချုပ်ရတယ်စူပိတစင်ချုပ်ရတယ်အဲ့လိုပေါ့နော်တော်တော်များတယ်နောက်ပြီးတော့မခင်စင်စာကြီးကျော်ချုပ်ပေးရတယ်မော်ရီထဲမှာလည်းချုပ်ပေးရတာများတယ်ပေါ့နော်အဲ့လိုမျိုးဆိုအမနဲ့ပတ်သက်ပြီးတော့အမတရရယ်လည်းရှိပါတယ်သူလည်းဟိုဘယ်လိုပြောမလဲအဲ့ကားလေးမှာလည်းသူအကောင်းဆုံးဖန်တီးပေးလိုက်ရတယ်ပေါ့နော်အခုနောက်ပိုင်းမှာသာမတွေ့ပြကြတာပေါ့အဲ့လိုမျိုးဟုတ်အဲမထက်နေရကြတော့လေ relation ကတော့ဒီဘက်နောက်ပိုင်းမှာကြတော့ကိုလည်းအလုပ်များတယ်သူလည်းမန္တလေးဘက်မှာနေဆက်တော့တိတ်ပြီးတော့အဆက်အသွယ်တော့မရှိတော့ဘူးပေါ့နော်အဲ့လိုမျိုးဆိုတော့အမလည်းအခုကပို့ပြီးတော့လည်းအောင်မြင်လာဆိုကိုကတော့အဝေးကနေကြည့်ပြီးတော့ဩအမအောင်မြင်တယ်ပေါ့ဟိုပီတိဖြစ်ရတာပေါ့နော်ဟုတ်ဟုတ်အဲ့လိုမဟုတ်ဘူးမဟုတ်ဘူးဘာဖြစ်တော့အမကအရင်တော့အဲ့လိုမင်းကလေးချင်းတွေ့ရဆိုပြီးတော့နာမည်ထွက်တဲ့နောက်ပိုင်းမှာဒါပေမဲ့ကိုကမှန်တဲ့သူဖြစ်တဲ့အတွက်နောက်ဆုတ်เสียမလို့ဘူးလေနော်ဟိုမခီရဲ့လောက်ကကျတော့မခီဒီဇိုင်နာလုပ်တယ်ဒီဇိုင်နာနှင်းလို့ရေရှိုးယူလာဖက်ရှင်ဆိုတာမခီနဲ့တာအမြဲတွဲမြင်နေကြအရာဘလောက်ပဲသူများပြောပြောကိုလုပ်ငန်းထိခိုက်เสียမလို့ဘူးလေဘာဖြစ်တော့ကိုကကိုငွေနဲ့ကိုရက်တည်နေတဲ့သူလေနော်ဟိုတဖက်သူကိုအာကိုပြီးတော့ရက်တည်တယ်သူတို့ရဲ့ဟိုဘယ်လိုပြောမလဲဝေဖန်မှုပေါ်ကိုရက်တည်တယ်ဆိုရင်ဒီနေ့ချင်းနှင်းလို့ရင်ဆိုတာမဖြစ်လာတော့ဘူးလေနော်အဲ့တော့ဘာဖြစ်လဲဆိုတော့ရှေ့ထွက်ရဲတယ်ကိုမမဟုတ်တာဟုတ်တယ်နော်ကိုမမဟုတ်ဘဲဘာဖြစ်တော့ညီမကကျတော့ညီမဝင်ငွေနဲ့အမဝင်ငွေနဲ့အမရက်တည်နေတဲ့သူလေနော်အဲ့တော့အခါကျတော့ဟိုတခါကျလို့ရှိရင်လူတယောက်ကဟိုကိုကိုလာကက်ရက်ပြီဆိုလို့ရှိရင်ကိုအောင်မြင်လို့လေသိလားမအောင်မြင်တဲ့သူတယောက်ကတော့မကက်ရက်ဘူးသူတို့အုံနောက်ထဲမှာလည်းမရှိဘူးအောင်မြင်နေလို့သူတို့အုံနောက်ထဲမှာကိုကရာခိုင်နှုံးပြည့်နေရာယူထားတာကိုတက်ตาကိုတက်နေနေကိုလှမ်းဘယ်လိုပြောမလဲကိုတက်ตาနေကိုလှည့်ကြည့်မှာတော့မဟုတ်ဘူးလေနော်အဲ့တော့အတိုက်ခိုက်ကတော့ရှိတာပဲမှရှိတယ်ဘာလို့လဲလူဖြစ်နေသေးအလုပ်ငန်းတစ်ခုဒီလိုမျိုး online media မှာရက်တည်နေသေးရတော့ရှိမှာပဲအတိုက်ခိုက်ဒါပေမဲ့ကိုနေတက်ရမယ်ပေါ့လေနော်အကောင်းတဲ့စိတ်ကလေးနဲ့ပေါ့အော်သူတို့မသိလို့ပြောတာပါပဲလေဆိုပြီးတော့ကောင်းတဲ့စိတ်ကလေးနဲ့ကြည့်ရင်တော့ပီတိဖြစ်ပြီးတော့အေးချမ်းရတာပေါ့အဲ့တော့အချီတက်လေးလည်းအလိုလိုရတာပေါ့ဟုတ်ဘာမှမဖြစ်ဘူးတော့ရီပဲရီနေကြတာရီပဲရင်ဖြစ်နေတော့လဲလေသူရဲ့အဲဘာဟိုရုပ်ရှင်ရှိုးပွဲတစ်ခုမှလည်းကိုကလည်းအစိမ့်လေးဝတ်တယ်သူကလည်းအစိမ့်လေးဝတ်တော့တတ်တိုက်ဆိုင်ဆိုတော့ပြောချပြန်ရောစင်တူတွေဆိုပြီးတော့လေဒါပေမဲ့ဟိုအဲ့တော့လည်းအင်တာဗျူးတွေမေးကြတယ်ပေါ့နော်က
ကိုမဖြည့်ကျင်တော့လဲဟို view ပြင်မယ်ဆိုတော့ဖြည့်လိုက်တော့လဲအောက်မှာဆဲခံရတယ်နေရပဲဖြစ်နေတာသူများဘာမှမဖြစ်ဘူးဆိုတော့အဲ့တော့နောက်ပိုင်းကဘာဖြစ်လဲဆိုတော့လေဖြည့်လည်းမဖြည့်ဘူးတိလည်းမတိချင်တော့ဘာဖြစ်ဆိုတော့ကိုမမဟုတ်တာလေးနော်ကိုကဒီဇိုင်နာသူကမင်းသမီးဟိုလုပ်ငန်းတစ်ခုမှတွေးဆောင်ကြရလေးနော်အဲ့တော့ကိုဘက်ကလည်းအကောင်းတဲ့စိတ်ကလေးနဲ့တွေးမယ်အကောင်းတဲ့စိတ်ကလေးနဲ့မြင်ပေးတတ်တယ်ဆိုလို့ရှိရင်တော့ဒါအဆဆရရချိန်တတ်စရာကြီးလေးနော်ဟုတ်မခီးနဲ့ချုပ်ဖူးတဲ့customer တွေနောက်ပြီးနေရ online ရသူတွေတော်များသိပါလိမ့်မယ်အဲ့တော့တစ်ခက်တစ်ခက်ကိုဖောက်ပြတာအဲ့လိုမျိုးချီပြောင်လေးတော့ပိုးပြောင်လေးဆိုပါလေတစ်ခက်အဲ့တော့ပကံမှာတိတန့်သွားရိုက်တာတချို့မီဒီယာတွေကတော့တင်းတယ်ပေါ့နော်အဲ့လိုမျိုးနောက်ပြီးမခေးရဲ့မြန်မာဝစ်စုံလေးများဆိုတာကတော့ online မှာသိကြတာပေါ့နော်ပြီးတော့ချီပိုင်းကိုရအောင်ဖောက်တယ်အခုတော်တော်များများမှာဒီရကန်းထည်တွေဖောက်ကြတယ်ဟုတ်ကြတော့ရကန်းထည်မဖောက်ချင်တော့ဘူးဘာလို့ဆိုအွန်လိုင်းမှာလည်းလူကများလာပြီလေနော်အခုကဒီဇိုင်နာမဟုတ်တဲ့သူကလည်းပိတ်ဆရောင်းရင်ဝစ်ပြီးတော့ရောင်းကြတာများတယ်ဒီဇိုင်နာကတော့တိတ်မရှိဘူးကျွန်မကတော့အခုကကိုဒီဇိုင်နာထဲမှာပိတ်ဆရောင်းနေဆိုကိုပဲရှိတယ်ပေါ့နော်အဲ့လိုမျိုးဆိုတော့တချို့တွေကဒီဇိုင်နာချင်းချင်းကလည်းနည်းနည်းပြောချင်ကြတာဒါပေမဲ့ကိုကပတ်စံလိုချင်တဲ့စီးပွားရေးလုပ်ချင်တဲ့အခါကျတော့သူများတဲ့မတူတဲ့ပေါ့နော်အခြေလမ်းမျိုးကိုကလုံနိုင်ရမယ်အဲ့နဲ့ဒီ chip online ဘက်ကိုပေါ့ TikTok မှာရောဒီ online မှာရော trend ဖြစ်သွားရဲဆိုတော့ကွာဒီဒီဇိုင်းတွေကိုထွင်နိုင်လို့ပိစာတစားကင်လိုက်ရင်တချို့ဆိုပြောတယ်ဒီပိစာကြီးကဘလို့မမေခေးဘလို့ချုပ်မလဲမသိဘူးပေါ့နော်ပြီးွားရင်မမေခေးချုပ်လိုက်ရင်ပုံစံကထွက်ကိုထွက်တာဆိုတော့ကိုယ့်ရဲ့အုံနောက်ပိုင်းမှာခုနပြောသလိုပဲပိစာတစားပေါ်မူတည်ပြီးတော့အသက်ရွယ်ပေါ်မူတည်တယ်အသားရောင်ပေါ်မူတည်ပြီးတော့ဖန်တီးရတာပေါ့နော်ဟုတ်ဟုတ်ကဲ့အခုကလည်းမင်းသမီးတွေကလည်းခုနပိုင်းမှာလည်းသိရတိုင်းပဲတိတ်ပြီးတော့လည်းဟိုစကားတွေရောဗာတိတ်မထွက်ကြတော့ဘူးပေါ့နော်ဒါပေမဲ့လာအပ်တယ်ဘာညာဆိုလို့ရှိရင်တော့ပွဲတက်တွေပါလာအဲ့တော့ချုပ်ပေးဖြစ်တယ်ဒါပေမဲ့အခုနောက်ပိုင်းမှာ customer ပုံများတာဟိုနေရတော့တချို့ customer ဆိုစိုက်တာချုပ်ပြီးတစုံကိုပိတ်စားချုပ်ခအပီစီဘလောက်10စုံစုံ20အဲ့လိုမျိုးအပ်တာမဟုတ်ဘူးနော်အမရချိန်ကနည်းနည်းလူသေးရဆိုလဲရတယ်ယူမယ်ဘယ်ချိန်မဲပေးပေးအဲတချို့ဧည့်သည်ကြလို့ရှိရင်လဲဒီအမတယောက်ဆိုလဲရှိရဖုန်းဆိုင်ရပါတော့သူဆိုရင်ဆိုင်ထိုင်ဖို့သူ့ကိုအနည်းဆုံးတစ်ပတ်ကို5စုံလောက်ပေးရတယ်အဲသူအဲ့ဒါဝတ်တာပြီးသွားရင် live sale လွှင့်တဲ့အမတယောက်သူဆိုလို့ရှိရင်လဲကိုချုပ်ပြီးမှမခေမမတော့ဒီနေ့ပလဲလေးဝင်မှာမမတော့ဒီနေ့ဘာလေးဝင်မှာပေါ့ဆိုတော့အဲ့လိုဧည့်သည်လေးတွေများတယ်ဆိုတော့မင်းသမီးပိုင်းတွေကိုတိတ်မလှည့်ပြတော့ဘူးကိုရဲ့အနီးနားရှိတဲ့ customer လောက်နဲ့ကိုပဲသွားပြစ်နေရပေါ့နော်ဟုတ်အခုဒီပွဲလေးကလုတ်ဖြစ်သွားတယ်ဆိုတာကလည်းနေရဟိုဝေယူအပ်ပြတဲ့ customer တွေအတွက်ကောနောက်ပြီးတစ်ခါမှလည်းဒီလိုမျိုး percentage တွေရခိုင်နှုန်းတွေမလျှော့ပေးဖြစ်ဘူးဒါပေမဲ့တတ်တတ်ကိုဒီပွဲလေးကိုလျှော့ပေးခြင်းနဲ့အခုနောက်ဆိုမတို့မြင်တဲ့အတိုင်းပဲဘဏ္ဍတောင်းမိုးပဲဝယ် customer ပေးနိုင်တာလေအဲ့တော့ကောပျော်တာလေသူတို့ရသွားတဲ့ပစ္စည်းကပို့ပြီးတော့တန်တယ်အဲ့တည်းမခေးပြောခြင်းနာပွဲရတော့ရက3ရက်ရှိပါတယ်14 15 16ပါအဲ့မှာဘာပစ္စည်းပဲဝယ်ဘလာမပါ customer ငွေသားနဲ့လက်ဆောင်ပေးတယ်10ခိုက်ပြည့်ရဆိုလို့ရှိရင် 5% နဲ့ပြေးတယ်ပြီးရင်ခိုက်20ပါရင် 10% နဲ့ခိုက်30ဆိုလို့ရှိရင် 30% အဲ့လိုမျိုးလေးရှိရပေါ့နော်အဲ့အတွက်300တောင်ရှိတာဖြစ်တဲ့အတွက်နေရ customer ရကိုမေးတယ်နေရဝင်ရောပေးလားပေးတယ်ဟိုဗီဒီယိုကောခေါ်ပြီးတော့မင်းလိုက်ပေးတယ်ဒါမှမဟုတ်လေရခိုင်နှုံးပေါ့နော်အခေါ်မခံတဲ့သူဆိုရင်တော့တတ်တတ်ကိုလျှော့ပေးလိုက်တယ်ရန်ကုန်ကသူဆိုလို့ရှိရင်တော့လာပြီးတော့လိလာစေချင်ပါတယ်ချီပုံတစ်ခုလည်းမဟုတ်ဘူးဘေးမှာချိတ်တည်လည်းရှိရပစ္စည်းစုံရှိရပေါ့နော်နောက်ပြီးတော့အထည်တွေအဓိကအထည်ကိုလက်ခံတာအဲ့တော့ချုပ်တဲ့အထည်တွေကိုလည်းပုံမှန်ရချင်းနဲ့လက်ခံပေးရလို့ပြောချင်ပါတယ်ဟုတ်ကျေးဇူးပါကျေးဇူးပါ